စိတ်ကြနေပြီလားစိတ်ကြတယ်ဆိုတာလူတိုင်းဖြစ်နိုင်ပြီးအားနေချက်မဟုတ်ပါဘူးစိတ်ကြပြီဆိုရင်တောက်လျှောက်ကြီးဝမ်းနေနေတတ်တာလုံနေကြအလုပ်တွေစိတ်မပါတော့တာပုံမှန်နေဆာဒူဝအလုပ်တွေမလုပ်နိုင်တော့တာတွေဖြစ်တတ်ပါတယ်ကြုံနိုင်တဲ့လက္ခဏာတွေအာအင်ကုန်ခန်းနေတာအစာစားခြင်းစိတ်မရှိတာစိုးရိမ်ကြောင်းကြားမှုတွေရှိနေတာအိတ်ချိန်နေလာတာဒါမှမဟုတ်များလာတာအာယုံစူးဆိုင်မှုကြာဆင်းလာတာစိတ်ပိုင်းဖြတ်ခြင်းမပြုနိုင်တာကနာမငြိမ်ဖြစ်နေတာကိုယ့်ကိုယ်ကိုအသုံးမချဘူးလို့ခံစားနေရတာအပြစ်ရှိတယ်လို့ခံစားနေရတာမျောလင့်ချက်မဲ့နေတာကိုယ့်ကိုယ်ကိုအပြစ်ပေးဖို့တတ်သေးဖို့စဉ်းစားလာတာအဖြေရှိပါတယ်ဒါပေမဲ့မစိုးရိမ်ပါနဲ့စိတ်ကြခြင်းဆိုတာပြန်လဲကုစားလို့ရပါတယ်ဘာလို့တည်လဲယုံကြည်ရတဲ့တယောက်ယောက်ကိုရင်ဖွင့်ပြောဆိုခြင်းနဲ့တက်တာရာရနိုင်ပါတယ်ဆရာဝန်စိတ်အကြောင်းနားလည်တဲ့သူနဲ့ဆွေးနွေးတိုင်ပင်ပါကိုလှုပ်ခြင်းနဲ့လှုပ်ဆရာလေးတွေရှိနေပါစေမိတ်ဆွေတွေမိသားစုဝင်တွေနဲ့ပြောဆိုဆက်ဆံပါအ ਨੇ ဆုံးလက္ခဏာရှောက်တာမျိုးပဲဖြစ်ဖြစ်လက်ကျင်ခံလုပ်ပါဖြစ်နိုင်သမျှပုံမှန်စားတာအိတ်တာမျိုးအကျစ်ထားပါအရက်တောက်တာမူရစီသုံးတာဟာစိတ်ကြတာကိုပူဆိုးစီပါလေတတ်သေးခြင်းနာမျိုးဖြစ်လာရင်ယုံကြည်ရတဲ့တယောက်ယောက်ကိုဆက်သွယ်ပါအရေးပေါ်ဌာနကိုအကူအညီတောင်းပါတစ်တော်ကြိုက်ညီတဲ့အထောက်အကူရရင်ပူကောင်းလာပါလိမ့်မယ်စိတ်ကြပြီလို့ထင်ရင်အကူအညီသာတောင်းလိုက်ပါ